မင်္ဂလာပါရှင် ဇန်နဝါရီလ 9 ရက်နေ့ မနက်ခင်း 8 နာရီထိ နောက်ဆုံးရရှိထားတဲ့ သတင်းတွေကို တင်ဆက်ပေးပါရောင်းမယ် ကျမကတော့ ဖူးရီနွယ်ပါ ကမ္ဘာ့ရဝင်ကြီးချုပ် ဟွန်ဆန် မြန်မာနိုင်ငံကို လာရောက်မဲ့ ခီးစဉ်နဲ့ ပတ်သက်ပြီး ပြည်တွင်းမှာ ဆန္ဒပြမှုတွေနဲ့ စီးကြိုနေပါတယ် ထောင်တွင်းကျန်းဖတ်နှိပ်စက်ခံရရလို့ တရားပြင်းထန်စွာရထားတဲ့ ဗကသမ်များဖွဲ့ချုပ် ဒုက္ကဋ္ဌကိုရံ ဖြိုးမှုဟာ အမြန်ဆုံးစေကူတာကွင့်ရဖို့လိုအပ်နေတယ်လို့ ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတပ်မကများအဖွဲ့ချုပ်ကထုတ်ပြန်လိုက်ပါတယ်။ကြားပြည်နယ်မှာတော့လိုက်ကော်ဒီမော့ဆိုကာလန်တခြားရှိနေအိမ်တွေကိုစစ်တပ်ကမီးရှို့ဖျက်ဆီးခဲ့တဲ့သတင်းတွေအပါအဝင်ရန်ကုန်မြို့အင်းစိန်EBC ရုံးဘုံပေါက်ပြီးရဲတပ်ဦးအေးဝေါ်စင်းအောင်ရောက်ခဲ့တဲ့သတင်းတွေကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။ကမ္ဘာ့ရဝင်ကြီးချုပ်ဟွန်ဆန်မြန်မာနိုင်ငံကိုလာ
January 9th ရက်နေ့ပိုင်းမှာကမ္ဘောဒီးယားနိုင်ငံကနေမြန်မာနိုင်ငံစီထွက်ခွာလာပြီး January 10th ရက်မိုးလယ်ပိုင်းမှာပြန်မာဖြစ်တယ်လို့ဆိုထားပါတယ်။မြန်မာနိုင်ငံကိုလာရောက်မဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ကိုအလိုမရှိကြောင်းတပင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကဆန္ဒထုတ်ဖော်ခဲ့တဲ့ရုပ်သံနဲ့ Don't Spot Nada Killing Fee ဆိုတဲ့စာရင်းကန်ဆောင်ပြီးဆန္ဒထုတ်ဖော်ခဲ့တဲ့လက်ဘရောင်းတောင်ဒေသခံလူလူတပိတ်ရုပ်သံကိုလည်းတင်ဆက်ပေးကြပါတယ်။မြန်မာနိုင်ငံမှာဟိုဆန်လုံးဝခြေချခွင့်မရစေရအနာသိန်းစစ်ကောင်စီကိုအပေးနေသူကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကိုစန့်ကျင်ကန့်ကွက်ကြအာနာရှင်ဟွန်ဆန်အလိုမရှိမင်းအောင်လှိုင်တဲ့ဟွန်ဆန်မြန်မာပြည်ကလက်မခံဒီမိုကရေစီရရှိရေးတို့အရေးစတဲ့ကြွေးကြော်တမ်းတွေနဲ့ဆန္ဒပြခဲ့ကြပါတယ်ဟွန်ဆန်မြန်မာပြည်ကိုလာရမလို့လာရမလို့လာရမလို့ဟွန်ဆန်မြန်မာနိုင်ငံလာရမလို့လာရမလို့လာရမလို့အာနာရှင်ဟွန်ဆန်အလိုမရှိလာမရှိလာမရှိအာနာရှင်ဟွန်ဆန်ထောင်တွင်းကျန်းဖက်နှိပ်စက်ခံရတာကြောင့်ကျန်းမာရေးထိခိုက်မှုတွေရှိနေတယ်။ဗကသမအဖွဲ့ချုပ်ဒုက္ခတာကိုရံဖြိုးမှုကိုဒီနေ့ဇန်နဝါရီလ9ရက်မှာရုံးထုတ်မှာဖြစ်ပါတယ်။ကိုရံဖြိုးမှုကိုစစ်ကောင်စီကဆွဲဆိုထားတဲ့ပုံမှန်တွေအနက်မိချဖို့ကြမ်းရှိနေသေးတဲ့ပုံမှန်တွေကိုဒီနေ့မှရုံးထုတ်စစ်ဆေးဖို့ရှိနေတာပါ။ဘာကသမြအဖွဲ့ချုပ်ဒုက္ခတာကိုရံဖြိုးမှုဟာအင်းစိန်ထောင်တွင်အကြမ်းဖက်နှိပ်စက်ခံရလို့ဒဏ်ရာပြင်းထန်စွာရထားပေမဲ့စစ်ကူတာကွင့်မရရှိသေးဘူးလို့လည်းသိရပါတယ်။ကိုရံဖြိုးမှုကိုကြောက်တရားမြို့နယ်တရားရုံးကဆွဲဆိုထားတဲ့ပုံမှန်55ခါခွင်းနဲ့ငိမ့်စုစီပုံမှန်နှစ်ခုနဲ့ပတ်သက်ပြီးပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာလ29ရက်နေ့မှာထောင်တွင်းတရားရုံးကအလုတ်ကျန်းတဲ့ထောင်ထဲနှစ်နှစ်နဲ့တလချမှတ်ပြီးမှပဲကိုရံဖြိုးမှုကိုအင်းစိန်ထောင်တပြေဆောင်ကိုပြောင်းရွှေ့ခဲ့ပါတယ်။အဲ့လိုပြောင်းရွှေ့ရမှာကိုရံဖြိုးမှုကိုတပြေဆောင်မှုကဖနက်နဲ့ပါရိုက်ခဲ့ပြီးပုံစံကန်းကိုခေါ်ဆောင်ခဲ့တာ။ထောင်အာဏာပိုင်တွေရဲ့ခိုင်းစေမှုနဲ့အကျဉ်းသား9ယောက်ကနှစ်ကြော့ပြန်ထိုးကျိတ်ရိုက်နှက်နှိပ်စက်ခဲ့တာတွေကြောင့်ကိုရံဖြိုးမှုရဲ့မျက်နှာ၊လက်ဘေးနဲ့နံရိုးတွေမှာအသက်အန္တရာယ်စိုးရိမ်ရတဲ့အထိပြင်းထန်တဲ့ဒဏ်ရာတွေရခဲ့ပြီးစေကူတာခွင့်ရဖို့တောင်းဆိုထားတယ်လို့သိရပါတယ်။ကိုရံဖြိုးမှုဟာကျန်းဖက်နှိပ်စက်ခံရတဲ့ဒဏ်ရာတွေကြောင့်အခုချိန်မှာဆိုးရွားစွာကျန်းမာရေးချို့ယွင်းလျက်ရှိပြီးအ мян ဆုံးစေကူတာခွင့်ရဖို့လိုအပ်နေတယ်လို့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတက်မကများအဖွဲ့ချုပ်ကမနေ့ကဇန်နဝါရီလ6ရက်ညနေပိုင်းမှာထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့2021ခုနှစ်မတ်လ3ရက်ကတောင်ဝင်မြို့နယ်မှာဆရာနာရှင်အလိုမရှိကြောင်းဗကသမြအဖွဲ့ချုပ်ဦးဆောင်တဲ့ GSC ပူအောင်ဆန္ဒပြစစ်ကြောင်းကိုစစ်ကောင်စီတပ်ဖွဲ့ကအကြမ်းဖက်ဖြိုခွင်းရမှာကိုရံဖြိုးမှုအပါအဝင်လူရနဲ့ချီဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။ကျားပီနယ်လွိုက်ကော်မှာတိုက်ပွဲဖြစ်ပြီးပြန်လာတဲ့စစ်ကောင်စီတပ်ကလွိုက်ကော်ဒီမော့ဆိုကားလန်တခြားရှိနေအိမ်တွေကိုဇန်နဝါရီလ6ရက်ညနေ9နာရီဝန်းကျင်မှာမီးရှို့ဖျက်ဆီးခဲ့တယ်လို့လွိုက်ကော်မြို့ဒေသခံတွေကပြောပါတယ်။တိုက်ပွဲဖြစ်ပြီးအပြန်လန်တခြားနေအိမ်တွေကိုမီးရှို့တာအိမ်တွေအများစုကိုရှို့လို့ဘယ်နှလုံးလဲဆိုတာတော့အတိအကျမသိရသေးပါဘူး။နေ့လယ်ကလည်းလက်နက်ကြီးတန်းကြောင့်ပြည်သူနှစ်ယောက်ထိတာအသက်ရှင်သေးသလားဆိုတာတော့မသိရဘူး။တန်းရတော့ရတယ်လို့လွိုက်ကော်မြို့ဒေသခံတို့ကမီဇီမာကိုပြောပါတယ်။အဲဒီစစ်ကောင်စီတပ်သားတွေနဲ့ဒေသရင်းကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာလွိုက်ကော်မြို့မိုင်းလုံးရက်ကွက်အနီးမှာဇန်နဝါရီလ6ရက်မနက်ပိုင်းကစတင်ပြီးတော့ပစ်ခတ်မှုတွေဖြစ်ပွားခဲ့တာပါစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်
ဒေသခံတွေရဲ့နေအိမ်ဘော်ကိုလက်နက်ကြီးကြီးတွေကျရောက်ပြီးပြည်သူနှုတ်ဦးတံရပြင်းထန်စွာရရှိခဲ့တယ်လို့သိရပါတယ်။အဲဒီလိုမျိုးရင်းတိုက်ပွဲမှာ KDF, KNDF, Jansi 21 Rifle တို့ပူးပေါင်းပြီးစစ်ကောင်စီကိုတိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကထိခိုက်ဒဏ်ရာရမှုများစွာရှိခဲ့ပြီးတေဆုံးစီးင်းကိုတော့အတည်ပြုလို့မရသေးဘူးလို့ KNDF Democratic Front KDF သတင်းနဲ့ပြန်ကြားရေးကသတင်းထုတ်ပြန်ထားပါတယ်။ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်အင်းစိန်ပန်းချံလမ်းစုံတောင်ရှိမြို့နယ်လျှက်စစ်ရုံးမှာဇန်နဝါရီလ6ရက်နေ့လယ်2နာရီ51မိနစ်လောက်ကပုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကရဲတအုပ်အရေးပေါ်စီးရုံပို့ဆောင်ခဲ့ရတယ်လို့အဲ့ဒီပုံပေါက်ခွဲမှုကိုလှုပ်ဆောင်ခဲ့တဲ့DRF တာဝန်ရှိသူတဦးထံကနေသိရပါတယ်။အာနာရှင်တော်လှန်ရေးဦးဆောင်ကော်မတီ DRF ရဲ့တာဝန်ရှိသူက EBC ရုံပတ်သက်ရာပတ်သက်ကြောင်းစီကနေသတင်းရတာကရဲတယောက်အရေးပေါ်ရောက်သွားတယ်။ကျန်တဲ့ထိခိုက်သူတွေရှိတယ်လို့လည်းကြားတယ်လို့အတည်ပြုပြောကြပါတယ်။ဒါပြင်၄နာရီ26မိနစ်မှာလဲဗဟိုလမ်းမပေါ်ရှိကညနာယုံမျက်ဆောင်တုံးမှာသူတို့ရက်ထားတဲ့ဆိုင်ကယ်တစ်စီးကိုအဝေးတိုင်းခလုတ်နဲ့ဖောက်ခွဲခဲ့တယ်လို့လည်းသိရပါတယ်။ပြည်သူတွေဆိုင်ကယ်တွေကိုမတရားဖမ်းဆီးနေတာများနေပြီဖြစ်လို့နောက်တစ်ကြိမ်ဖမ်းဆီးတာတွေရှိလာရင်လဲအခုလိုပဲဆိုင်ကယ်ထဲမှာဘုံးတွေပါလာနိုင်တယ်ဆိုတာကိုသိစေချင်တယ်။ပြည်သူတွေဆိုင်ကယ်တွေကိုဖမ်းလိုက်ရောင်းလိုက်လုပ်နေတဲ့ကောင်တွေကိုဒီလိုဘုံးတွေထည့်ပြီးခွဲမယ်။အခုကနမူနာပြတဲ့သဘောပဲလို့လဲ DRF ရဲ့တာဝန်ရှိသူကသတိပေးပြောဆိုပါတယ်။ဘုံးပောက်ကွဲမှုတွေဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်တွေနဲ့ရဲအင်အားအများအပြားအဲ့ဒီနေရာကိုရောက်ရှိလာကြပြီ။ဘဟုလန်းတိတ်နဲ့ရက်ကွက်လန်းကြားတွေပါမကြံလန်းတွေပိတ်ပြီးစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်။ဘဟုလန်းတောက်လျှောက်လိုင်စင်ရုံးအထိလန်းကြားတွေကိုပါပိတ်ထားတယ်။ဘုံပေါက်ပြီးလန်းတွေပိတ်ထားလို့ရက်ကွက်ထဲကလူတွေတောင်နေ့လယ်ကနေအခုချိန်ထိအပြင်မထွက်ရပါဘူး။စစ်သားတွေရောရဲတွေရောအများကြီးရောက်နေတာလို့ဒေသခံတို့ကပြောပါတယ်။ Mizzima TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။